လာပါရှင်ကျမတို့ရဲ့ live မြန်မာ page ကနေကြိုဆိုလိုက်ပါတယ်နှာခေါင်းစီးမပြုတ်စေရန်အတွက်လေရင်စီးခရီးသည်များကိုအစားအသောက်တဲခင်းခြင်းမပြုတ်တော့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ရှင်ထိုင်းပြည်ရင်းလေကြောင်းလိုင်းများဟာ COVID-19 ပြန့်ပွားမှုတိုက်ဖြတ်ဟန်သားစေနိုင်ရန်အတွက်လေရင်ပေါ်အစားအသောက်တဲခင်းဧည့်သည်များမပြုတ်တော့ဘူးလို့တောက်ကြနေဇန်နဝါရီလ1ရက်နေ့ကကြေညာခဲ့ပါတယ်ဒါပေမဲ့လည်းခရီးသည်များအတွက်လိုအပ်ပါကသီးသန့်ရေတောက်နိုင်သောနေရာများစီစဉ်ထားရှိပြီးတောက်ဆိုသောခရီးတွေကိုတော့အဆင်ပြေစေရန်စီစဉ်ပေးမှဖြစ်တယ်လို့သိရပါတယ်ဒါအပြင်လေရင်မော်ရင်သတင်းစာမဂ္ဂဇင်းများလည်းအပြင်းပြင်းဖတ်ရှုရန်ထားပြီးတော့မှမဟုတ်ဘူးလို့သိရပါတယ်အဆိုပါစီမင်းကိုမလိုက်လာသည့်လေကြောင်းလိုင်းများအားပြည်တွင်ချမှတ်ခံရမည်ဖြစ်ကြောင်းသက်ဆိုင်ရာအာဏာပိုင်များကညွှန်ကြားချက်ထုတ်ပြန်ထားပါသည်။ထိုင်းနိုင်ငံသည်2020ခုနှစ်ဧပြီလမှဩဂတ်လအထိကလည်းပြည်တွင်းခီးစင်များသည့်ခီးစင်လေရင်ပြတ်မထွက်ခင်တန်ရှင်ရင်လှုပ်ချိန်တိုးတောင်းလာကြောင်းအလားတူစီမင်းချမှတ်ခဲ့ရခြင်းဖြစ်ပါသည်။လေရင်ပေါ်တွင်အစားအသောက်ကိုလုံးဝတားမြစ်ထားသည့်အပြင်ခီးသည်များသည့်အစားအသောက်ကိုတင်လာခွင့်ရှိမီမောင်းကြောင်းလဲသိရပါတယ်။ခရီးသည်များသည်သတင်းစာမဂ္ဂဇင်းဖတ်လို့လျင်မိမိဘာသာတင်လာခွင့်ရှိတော့လဲမိမိသဲဆောင်လာသောစာရဲစာတမ်းများကိုလည်းလေရင်ပေါ်မှစင်းလျင်ပြန်ယူဆောင်သွားရမှာဖြစ်ပါတယ်။ပြည်ရင်ခရီးစဉ်များအနေအရှိကြဆုံးခရီးစဉ်ဟာချင်းမိုင်မှဖုတ်ကတ်တို့ပြည်ဆွဲတော်ခရီးဖြစ်ပြီးခရီးသည်များအတွက်လေရင်ပေါ်တွင်အချိန်နှစ်နာရီကြာမြင့်တယ်လို့သိရပါတယ်။ထိုင်းနိုင်ငံဟာကိုဗစ်ကဆိုးစတင်ဒီမှာစရည်ကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ63ဦးရှိခဲ့ပြီး case စုစုပေါင်း 8,163 ခုရှိတယ်လို့သိရပါတယ်။ UPI သတင်းဌာနမှသတင်းကိုမင်းဒီဝါမှစီလင်အောင်ပါတာပြန်ဆိုထားပြီးကျမရှင်မင်းမေမှတင်ဆက်ထားခြင်းဖြစ်ပါလိမ့်ရှင်။ရဲ့ like မြန်မာ YouTube channel နဲ့ Facebook page လေးကိုလည်း like and subscribe ပြုလုပ်ပေးဖို့မမေ့ကြပါနဲ့နော်